မီးခ no ွန်းလေးအများကြီးကိုသတိချာချာမီးထတာတွေ့ရပါဗျ။အကုန်လုံးကိုတစ်ခါတည်းပေါင်းဖြစ်မယ်ဆိုရင်အရန်စောင့်နေရမှာဆိုလို့ကျွန်တော်သုံးခုကိုအရင်ရွေးပြီးတော့ဖြည့်ပါမယ်။နောက်မီးခွန်းလေးကိုလည်းဆက်ပြီးတော့ကျွန်တော်ဖြည့်ပေးပါမယ်။ဒီနံပါတ်1မီးခွန်းကတော့အဲကနေဒါမှာနေထိုင်နေနေစဉ်အတွေ့အကြုံပေါ့နော်။ကနေဒါကိုရောက်ချင်းဘယ်နှလားလောက်နေမှအလောက်ရလဲ။အလောက်လျှောက်စဉ်ကာလအတွင်းမှာတော့ဘလို့အခက်အခဲမျိုးတွေကြုံရလဲ။ အဲ့တော့ကျွန်တော်ကနေတော့ရောက်လာတာကွန်ပျူတာပရိုဂရမ်မာ skill immigrant နဲ့ရောက်လာတာပေါ့နော်။ရောက်ချင်း PR တန်းရတယ်ဆိုတော့ကျွန်တော်ကွန်ပျူတာပရိုဂရမ်မာနဲ့ပတ်သက်တဲ့အလုပ်ကိုရောက်ပြီးတော့6လကြာမှရခဲ့ပါဗါး။အဲ့ဒီမတိုင်ခင်ကတော့ရာရာအလုပ်လုပ်ခဲ့ပါတယ်။စင်ကာပူနဲ့ရှင်ပြီးပြောရင်တော့ဒီမှာအလုပ်အကောင်းကောင်းရဖို့က new immigrant တွေအတွက်ပို့ပြီးတော့ခတ်တယ်လို့ကျွန်တော်ထင်ပါတယ်။ဒါကျွန်တော်ရဲ့ experience ပေါ့နော်။တချို့စင်ကာပူကနေ IT နဲ့ပြောင်းလာတဲ့ညီမာတွေလည်းအဲ3လောက်လောက်နဲ့ အလုတ်ရသွားတဲ့တွေလည်းရှိပါတယ်။တချို့တွေလည်းအိတ်ထပ်ပို့ပြီးကြားတဲ့တွေလည်းရှိပါတယ်။တစ်ယောက်နဲ့တစ်ယောက်နဲ့တော့မတူဘူးပေါ့နော်။ဘာတွေကြွားသွားလဲဆိုတော့ကိုယ့်ရဲ့အလုတ်မှာကိုဘလောက်အတွေ့အကြုံရှိသလဲ၊ဘလောက်ကျွမ်းကျင်သလဲပြီးတော့ကိုကအဲ့အလုတ်ပေါ်မှာဘလောက် passionate ဖြစ်သလဲပြီးတော့အင်တာဗျူးဖြေတဲ့အခါမှာအင်တာဗျူးရတဲ့တွေကိုဘလောက် impress လုပ်နိုင်သလဲပေါ့မှမူတည်ပါတယ်။ကျွန်တော်ရဲ့အားနည်းချက်ကကျွန်တော်အင်တာဗျူး skill မကောင်းပါဘူး။ ကွာစိတ်ထဲမှာရှိတဲ့အတိုင်းပြောတတ်တဲ့သူဆိုတော့ဒီနေ့ဒါမှအင်တာဗျူးဖြေတဲ့အခါမှာကျွန်တော်အနေနဲ့တိတ်ပြီးတော့အဆင်မပြေဘူးလို့ခံစားမိပါတယ်။တို့ရဲ့ culture ကအပူစကားတွေစောက်ဖို့တွေပြောတာကိုအရန်ကြိုက်တဲ့ culture ပါ။အင်္ဂလိပ်လို့ပြောရမယ်ဆိုရင်တော့ sugar coated လောက်ပြီးတော့ပြောတတ်တဲ့သူတွေဆိုတော့ကျွန်တော်အင်တာဗျူးတွေဖြေတဲ့အခါမှာတို့အကြိုက်တွေကိုမပြောနိုင်ဘူးပေါ့နော်။တို့လိုချင်တဲ့အဖြေမျိုးကိုမပေးနိုင်ဘူးဆိုတော့ဒါအများစုပါလူတိုင်းတော့မဟုတ်ပါဘူး။ သူခြိုးရလေအဲတွင်တွင်ပြောတတ်တဲ့လူအနေဆုံးလဲရှိပါတယ်။ဒါပေမဲ့သူရဲ့ယင်ချင်းမှုဟာအရန်ကို positive ဖြစ်နေတဲ့ယင်ချင်းမှုဆိုတော့ကိုယ်ရဲ့ဖွင့်မွေလင်းလင်းပြောပုံစုံပုံ ਨੇ နည်းနည်းလေးလွဲနေတယ်လို့ခန့်စားရပါတယ်။ကနေဒါအင်တာဗျူးစကေးနဲ့ပတ်သက်ပြီးတော့ပြောရရင်အရန်ရှည်နေမှာဆိုလို့နောက်မှအဆင်ပြေလဲဆိုရင်အဲ့ဒါကိုဗီဒီယိုတက်တက်လုပ်ပြီးတော့တင်ပေးပါမယ်။နောက်တစ်ခုကကနေဒါမှာနေတော့အရှမ်းနေကို race လောက်တာမျိုးမျက်မြင်ကိုယ်တွေ့ကြုံဘူးလား race လောက်တာတော့နေရာတိုင်းမှာရှိပါတယ်ညမာပြည်မှာလည်းရှိပါတယ်စင်ကာပူမှာလည်းရှိပါတယ်ကိုက vitamin ဖြစ်မှချင်းအဲ့ဒီခံစားချက်ကြီးကိုနားလဲမဟုတ်ဘူးလေကိုကညမာပြည်မှာနေတော့ကိုက majority ဖြစ်နေတော့ကိုကအဲ့ race ဖြစ်ခံရတဲ့ခံစားချက်ကိုကိုကနားလဲခြင်းမှာနားလဲမှာပါเนาะအခုကျွန်တော်ကနေဒါမှာနေတာ6နှစ်အတွင်းမှာတော့ဆိုဆိုဘဝတစ်ခါမှမကြုံဘူးပါဘူးအခုနောက်ပိုင်းကြုံမှုတဲ့ဟာတခုပြောပြရမယ်ဆိုရင်ပြီးခဲ့တဲ့အဲပြီးခဲ့တဲ့နှစ်ကိုဗစ်ဆားဖြစ်တုန်းကပါเนาะကျွန်တော်အပြင်မှာလမ်းလျှောက်နေတုန်း မစတမထားဘူးပေါ့အဲ့ဘလပ်ဖောင်းပေါ်မှာအရှေ့အားလန်းရှောင်းနေတဲ့သူကတော်တော်နေနေလို့ကျွန်တော်ကသူ့ကိုကြော်လိုက်တာပေါ့နော်အဲ့သူကနောက်ကနေပြီးတော့ကျွန်တော်အောင်ဆဲတာပေါ့နော်အဲ့တခါကြုံမှုတဲ့အဲ့လူကအဖြူပေါ့နော်ကိုကအဖြူသားဆိုရင်သူအဲ့လူအောင်ဆဲမလားပေါ့နော်ဒါကိုက Chinese ရုပ်ပေါအောင်နေလို့ကိုတို့လည်းအောင်ဆဲတာလားပေါ့နော်နောက်ပြီးတော့တစ်ခေါက်ကြုံမှုတာကဒီဗီဒီယိုရိုက်နေတယ်ပေါ့နော်ကိုကကိုလန်းပေါ်မှာဗီဒီယိုရိုက်နေ냐အဲ့သူကဖြတ်လျှောက်သွားတာပေါ့နော်အဲ့သူကိုဗီဒီယိုရိုက်တယ်ဆိုပြီးတော့လာပြီးတော့ကိုပရတနာလာရှာတာပေါ့နော် อัตรานี้เปลี่ยนซ้ําบิล่ะดิโลเฉยมาโกอ่ะอภู่ดาพินเนี่ยโกดิโลမျိုးลาပြီးတော့ပြောမလားဗောเนาะအဲ့လိုပြန်စဉ်းစားမိတာရှိတာဗောเนาะဒါပေမဲ့ဒါတွေอ่ะยังซุซูยั่วๆတော့မဟုတ်ပါဘူးโกอ่ะကိုယ်ကိုအတွေးလွတ်နာလဲဖြစ်ချင်းပြမှာပါနောက်တစ်ခုသတိธรรมดาကယုံမှာတို့เจ้าမှာတို့ဆိုရင်အဖြူအုတ်စုတို့แคนาดามาจี้ลาได้ดูတွေอုတ်စုတို့ကျွန်တော်တို့လိုအသက်ကြီးမှာ ဒီလိုပြောင်းလာတဲ့เอเชียนออซุဆိုပြီးတော့ตะตะกွဲနေတာရည်จောင်ရက်ပါတယ်ဒါကတော့เรซิเดนต์ဖြစ်တယ်လို့ပြောလို့မရပါဘူးကိုเน่ดูย่าดูย่าတယ်สุเน่ရေလို့ပဲပြောရမှာပေါ့เนาะနောက်တစ်ခုကအခုလိုကနေဒါမှမຈောင်းဆက်တက်နေတော့အချိန်ပိုင်းအလုပ်ပဲလုပ်တော့ရှားဝင်းနေရေးအတွက်ကောလောင်ငါရဲ့လာပတ်တိုင်းအလုပ်အတွက်အများဆုံးလုပ်ရမဲ့အလုပ်အချိန်간တတာမျိုးရှိလာအခုလက်ရှိကျွန်တော်က full time จ้างတက်နေပါတယ်နောက်ပြီးတော့ကျွန်တော်က permanent resident ဆိုတော့ တနော်စီမှာ limit မရှိဘူးပေါ့နော်ဒါပေမဲ့ကိုယ်ကလည်းစာကြေးအမှာဆိုတော့ကျွန်တော်တပတ်ကိုနိုင်20ထက်တော့ပို့မလုံနိုင်ပါဘူးဒါပေမဲ့ international student ဆိုရင်တော့တပတ်ကိုနိုင်20ပဲလောက်ရတဲ့အကန့်အသတ်ရှိပါတယ်ဒါပေမဲ့တို့က school holiday တွေဆိုရင်တော့အကန့်အသတ်မရှိနိုင်40လောက်ထိလုံလို့ရပါတယ်ကျွန်တော်သင်နေအဲ့ဒီတပတ်ကိုနိုင်20နှုန်းနဲ့ဆိုရင်ကိုယ်ကလည်း chater တယ်ဆိုရင်အင်ဇိယိတ်တို့စာဇိယိတ်တို့အခြေကောင်းချိန်နိုင်ပါတယ်ဒါပေမဲ့ကျောင်းလာကတော့ချိန်နိုင်မယ်မထင်ပါဘူး နောက်တစ်ခုက master degree ထပ်လို့ဂျင်းနေဆိုရင်မြန်မာနိုင်ငံမှာပဲယူသင့်သလားဒါမှမဟုတ်စင်ကာပူတို့မဟုတ်ကနေတာမှာပဲတက်ရင်တော့ဗေနိုင်ငံကကျောင်းစရိတ်ဘုသက်တာမလဲဒါတော့တေချာတာပေါ့ညီမကြီးမှာတက်ရင်ဒါပို့ပြီးတော့စိတ်သက်တာတာပေါ့နော်နိုင်ငံခြားမှာတက်ရင်တော့ပို့ပို့စေးကြီးမှာပေါ့အဲကျွန်တော်ကြံပေးချင်တာကကိုစီမှာလဲစုထားတဲ့ပတ်စံတွေရှိတယ်ဆိုရင်ကိုကလဲကနေတာလာဖို့တကယ်စိတ်ဆုံးဖြတ်ပြီးဆိုရင်ဒီမှာကျောင်းလာတက်တာကပို့ပြီးတော့ကိုအတွက် PIA ဘို့အတွက် chance ပုံများတာပါเนาะတခြားနိုင်ငံတွေမှာတွတ်တက်ပြီဆိုရင်အတိမတ်ပြူတာမပြူတာရှိတုံးပါလေဒီနိုင်ငံမှာတက်လိုက်တော့တခါလေဒီနိုင်ငံနဲ့ရောက်သွားပြီကြောင်းပြီတော့လဲကိုက PIA ရှောက်ဖို့လွဲကူသွားတာပါเนาะနောက်မိကုံးတစ်ခုကအလုပ်နဲ့ပတ်သက်ပြီးရှာကြည့်တော့စင်ကာပူမှာအလုပ်လုပ်ယင်ဘရရှာရံများပြီးတော့ Singaporean Employer တွေကအလုပ်လုပ်တဲ့သူပေါ်မှာဈာသမြအကုန်ညှိယူတယ်ဆိုတာဟုတ်ပါတလားတဲ့โอเคဒါအရောအလုပ်အတိုင်းလို့လို့ပါပဲလူဆိုတာ ကိုပေးထားတဲ့အကြောင်းခိုင်းပါပဲလေဒီလိုကိုကအရန်တက်တာလေဆိုရင်တော့ဒါအဲ့လူကတော်တော်ကန်ထူးတာပေါ့နော်အဲ့အမျိုးပရက်ရှာတွေကကို့ပုံမှာလည်းမူတီးရယ် company ရဲ့နေချာပုံမှာလည်းမူတီးရယ်ကိုရဲ့ boss ရဲ့ management လုပ်တဲ့ style ပုံမှာလည်းမူတီးတာပေါ့နော်ကျွန်တော်စင်ကူမှာလောက်၃ခုမှာလုတ်ခဲ့တဲ့အတွေ့အကြုံအရဆိုရင် pressure ကမရှိဘူးလို့တော့မပြောဘူးရှိတော့ရှိတယ်ဒါပေမဲ့ရမ်းရင်းဆိုးဆိုးရွားတော့မရှိဘူးအ धिक ကကို့ပုံမှာမူတီးရောပေါ့ကို့မှာလုတ်ဆရာရှိတယ်ဆိုရင်ကိုက ပြောင်းကြိုလောက်ပါเนาะအကုန်လုံးကိုလတ်စမင်းမှာထားပြီးတော့လောက်ပြီးတော့မပြေးဘူးဆိုရင်တော့ဒါပရက်ရှာရှိရယ်ဆိုရင်တော့ဒါကိုကြောင့်ဖြစ်တဲ့ပရက်ရှာပေါ့เนาะပြီးတော့လူတယောက်ချဲစီတာရဲ့ပရက်ရှာကိုဟန်ဒယ်လုပ်တဲ့နီးလန်းနဲ့လဲဆိုင်ပါတယ်တကယ်လို့ကိုကလောက်ထက်မှာပရက်ရှာရဲ့အမြမ်းများနေလို့ဒါလုံးဝမတရားဘူးတစ်ဖက်တစ်ကြီးဖြစ်နေတယ်ဆိုရင်ဒါကိုအနေနဲ့လဲစပီကောက်လောက်တင်လောက်တင်ရင်လဲလောက်ရပါမှာပေါ့เนาะနောက်ွက်မှာအတင်းပြောတာထက်ဆိုင်ရင်တကယ်သက်ဆိုင်တဲ့သူကိုဒါရိုက် ပြောချလိုက်တာပို့ပြီးတော့အဆုံးဝင်ပါတယ်တကယ်လို့အဲ့အလောက်မှာကိုကဘလို့မှရှေးဆက်လို့မရတော့ဘူးအရန်ကို unhealthy environment အရန်ကို toxic polluted environment ဆိုရအောင်တော့ဒါဖြစ်နိုင်အလုတ်သိရှာလိုက်ပါဘောနော်ဘလို့ပြောမလဲဒီဒီအလုတ်တခုတွေကကိုတွေ့ဘွားကြီးမဟုတ်ဘူးလေနောက်ထပ်ဒီထပ်ဖို့ကောင်းတဲ့အလုတ်တွေရာကောင်းရနိုင်ပါတယ်နောက်တစ်ခုကကိုရေး knowledge sharing လုပ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ် ကနေဒါမှာအခုအခုလုတ်နေတဲ့ Nurse 8အလုတ်ကိုစင်ကာပူမှာလုတ်ခဲ့တဲ့အလုတ်နဲ့လားစာ꽈ချာချက်နဲ့အလုတ်လုတ်ချိန်꽈ချာချက်လေးသိပြရစေ။ကျွန်တော်ခု Nurse 8လုတ်တာတနအာရီကို Canadian Dollar 26ဒေါ်လာရပါတယ်။ဒါကတော့ကိုလုတ်တဲ့အလုတ်ပေါ်မှာမူတည်ရပါတော့။ Nurse 8လုတ်တဲ့လူတိုင်းလည်း26ဒေါ်လာမရပါဘူး။ကနေဒါမှာကလားစာကိုနှစ်ပတ်တစ်ခါရှင်းပါတယ်။ဒါကျွန်တော်ရဲ့ပြီးခဲ့တဲ့နှစ်ဒီဇင်ဘာလကဈာခဲ့တဲ့နှစ်ပတ်စာလားစာပါ။ ไอ้นบတ်တွင <V eg ued gardens> ်မှာကျွန်တော်ນາ2ဘောင်း85နာဤအလို့လုတ်ခဲ့ပါတယ်။ไอ้ນາ2ဘောင်း85နာဤကိုအပူကြီးတွေပါထပ်ပေါင်လိုက်တော့ไอ้နบတ်စာဒေါ်လာ2088ကျက်ရပါတယ်။အဲ့ဒီမှာဟိုအဖြက်ဒီဟာဖြက်အခွန်နေဖြက်လိုက်ပြီဆိုရင်ကိုယ့်ရဲ့လက်ထဲကိုဒေါ်လာ1633ဒေါ်လာရပါတယ်။တလားစာကိုသိခြင်းလေဆိုရင်တော့ဒေါ်လာ1633ကိုနှင်းနေမြောက်လိုက်ပေါ့နော်။ဒါကျွန်တော်ကတိတ်အလုပ်ကြိုးစားရတူမဟုတ်တော့ တော့ပဲရတာပေါ့နော်တကယ်လို့ကိုကအချိန်ပိုတွေလုပ်မယ်တခြားလုပ်တွေပါပိုလုပ်မယ်ဆိုရင်ဒီထက်ပိုပြီးတော့ရနိုင်ပါတယ်ပိုရသလိုအခွန်လဲပိုပြီးတော့အပြက်ခံရမှာပေါ့နော်တချို့တွေကလည်းကနေဒါမှာအခွန်ပေးရတာများတယ်ဘာဖြစ်တယ်ညာဖြစ်တယ် complaint တက်တဲ့သူတွေလည်းရှိပါတယ်ဒါပေမဲ့တခြားပြန်စင်းစားကြည့်လိုက်ရင်အဲ့ဒီအခွန်တွေကကျမ်းမာရေးတို့တကယ်လို့ကိုအလုပ်မရှိတဲ့အခါကြရင်ကို့ကိုအစိုးရကပြန်ကြည့်တာတို့ပြီးတော့တာသမီတွေရှိရဆိုရင်ကလေးတွေအတွက် benefit တို့ပြီးတော့ကလေးတွေရဲ့ပညာရေးအတွက်အဲ့ဒီဘက်ဒီမှာသွားတာဆိုတော့ဒါ ပြရတာရစနေပါဖြစ်တယ်လို့ထင်ပါတယ်။ဆာလုံးမှာလည်းကျွန်တော်လာစာအကောင်ကြီးရခဲ့တဲ့သူမဟုတ်တော့ကျွန်တော်ခုလက်ရှိရတဲ့နေတာဝင်ွေကိုကျွန်တော်တင်းတိမ်ပါတယ်။ပြီးတော့စင်ကာပူနဲ့ရှင်တခုအသာတဲ့အချက်ကကျွန်တော်ကစင်ကာပူမှာလာခစားဆိုတော့တလောက်ကို4000ရတယ်ဆိုတော့အဲ့4000ထဲမှာပို့တော့လာတိုင်းလာတိုင်း4000ပဲပြန်มาပါတော့ခုကျွန်တော်လုပ်နေတဲ့ Nurse Aid အလုပ်ကြတော့ကိုအချိန်ပို့လုချင်းနေဆိုရင်လုချင်းတော့လာစာတွေကတိုးသွားပါတယ်။ not who are canada နိုင်ငံမှာ permanent အလုပ်ရဖို့အတွက်အခက်အခဲရှိပါသလား permanent versus part time job ရဲ့လစာကွာခြားချက်ရရှိပါသလားအဲ့ဒါကိုပေါ့မှာမှုดีပါတယ် company မှာမှာလည်းမှုดีပါတယ်ဒါပုံသေးကြီးမရှိပါဘူးဆိုင်လုံးနဲ့မတူတာကဒီမှာ minimum wage ဆိုတာရှိပါတယ်ကနေဒါမှာ province တွေအစကူလောက်ရှိရဲ့အဲဒီ province တစ်ခုချင်းစီမှာရဲ့ minimum wage ကမတူပါဘူးကျွန်တော်နေရဲ့ british columbia မှာဆိုရင် minimum wage ကတနารီကို16ဒေါ်လာရှိမှာတင်ပါတယ် permanent employee ပါတိုင်းဘာကွာသွားလဲဆိုတော့တချို့ pattern job တွေကကိုယ် extended benefit တွေမပါပါဘူးအဲ permanent job တွေမှာတော့ extended benefit တွေပါပါတယ် extended benefit ဆိုတာပါရလဲဆိုတော့မျက်စိမျက်စိသွာစစ်တာတို့မျက်မှန်လောက်တာတို့သွားတန့်ရှင်ရေးသွားလောက်တာတို့သွားနှုတ်တာတို့ပြီးတော့အဲစေးဝဲတာတို့ပေါ့နော်အဲ့ဒီအပေါ်ဟာတွေကအလုပ်ထဲက extended benefit နဲ့အကျုံးဝင်ပါတယ်တကယ်လို့ကိုယ်က pattern လုပ်တယ် extended benefit မရှိဘူးဆိုရင်တော့အဲ့လို service တွေကိုဒါကိုပတ်စံနဲ့ကိုပေးရမှာပေါ့နော် နောက်တစ်ခုကပာမနက်အလုပ်ရှိတဲ့သူတွေအတွက်နှစ်စဉ်ဘောနပ်ရပါသလားကျွန်တော်စင်ကုမာနေခဲ့တဲ့အတွက်ကျွန်တော်ကုမ္ပဏီမှာဆိုရင်ဒီဇင်ဘာဆိုရင် 13th monthly ရှိတယ်ပြီးတော့တရုတ်နှစ်တက်ကူဆိုရင် Chinese New Year Bonus ဆိုတာရှိတယ်ပြီးတော့ဇွန်လဇူလိုင်လလားမသိဘူးအဲ့မှာဆိုရင် government bonus ဆိုတာရှိသေးတယ်အဲ့တော့ကျွန်တော်စင်ကုမာလောက်တုန်းကတစ်လကို12လရှိတယ်ဆိုရင်လစာ12လမဟုတ်ပဲねလစာဟွာလောက်ရတယ်လစာ16လစာလောက်ကိုရပါတယ် ကနေဒါမှာအဲ့လိုဘောနတ်တွေဘာမှမရှိပါဘူး။ကိုလောက်တဲ့လောက်ပဲအကိုရပါတယ်။ဒီတစ်ယောက်ကအင်္ဂလိပ်လိုမေးထားပါတယ်သူသိချင်တာက Provincial Nominee Program, Rural and Northern Immigration Pilot Program, Atlantic Immigration Pilot Program because I am applying through this program to make to to make a migrate to Canada from Myanmar. အဲ့ဒီ program မျိုးကိုကျွန်တော်ကြားဘူးပါတယ်။ဒါပေမဲ့ကျွန်တော်သိတဲ့လောက်ကအဲ့ဒီ program တွေတော်တော်များများက job offer လိုပါတယ်။ ဒါပေမဲ့ကျွန်တော်တီးသလောက်ပြောရမယ်ဆိုရင်ကနေဒါက ommunity းနေပြီးတော့ဒီတခြားနိုင်ငံအလှ job offer ရဖို့အတွက်ကတော်တော်ခက်ပါဗျ။အဲ့ဒါကြောင့်မလို့ကျွန်တော်ဒီ program ကြီးအကြောင်းကိုသိပြီးတော့မပြောပြတာပါ။ဒါပေမဲ့အသေးစိတ်ဖတ်ချင်တယ်ဆိုရင်တော့သူရသက်ဆိုင်တဲ့ link လေးကိုကျွန်တော်ဒီ video မှာရေးထားပါတယ်။အဲ့မှာသွားဖတ်ကြည့်လို့ရပါတယ်။တခြားနေ့တခြားနေ့အကန့်ချင်းလည်းမကြည့်ပါဘူး။သူများတွေ job offer ရဖို့ခက်ခဲပေမဲ့ကိုယ့်ရဲ့ skill ကအရန်ကိုရှားပါတဲ့ skill ဖြစ်နေတယ်ဆိုရင်တော့ဒါကိုကတခြားနိုင်ငံမှာရှိနေပြီမဲ့လေ job offer ရနိုင်ပါတယ်။အဲ့ဒါကြောင့်မလို့လူတိုင်းက ဒေါနဒေါနလည်းမတူပါဘူး။ကိုရှိတဲ့စကေးချင်းလည်းမတူပါဘူး။ကိုရဲ့ဂျွန့်ချင်းနဲ့အပိုင်းလည်းမတူတဲ့အတွက်ဒါစမ်းကြည့်တာမမားပါဘူး။ဒီလင့်တွေလည်းရေးထားတဲ့အတွက်ဒီမှာတွဲကြည့်လို့ရပါတယ်။နောက်ပြီးတော့အဲ့ဒီ program တစ်ခုချင်းစီနဲ့ပတ်သက်ပြီးတော့ရှင်းပြထားတဲ့ YouTube video တွေလည်းအများကြီးရှိပါတယ်။အဲ့ဒီ video တွေကိုတွဲကြည့်လို့ရပါတယ်။နောက်ထပ်မိကုန်းတွေကိုနောက် video တွေမှာဆက်ပြီးဖြည့်ပေးပါမယ်။